အာယုံပြုကြရအောင်ဗျဒီနေ့သာသနာတော်နှစ်2545ခုကောဇာတကရ1363ခုနှစ်နတ်တော်လဇန်23ရက်ခရနေ2000ခုဒီဇင်ဘာလ28ရက်တောက်ကြနေ့ညချမ်းအချိန်ရန်ကုန်တိုင်းဗဟန်းမြို့နယ်ချတော်ရမဟာဇေယအတုလမာရဇင်ကျေးတွန်ဘုရားကြီးကန္တကုတိတကြီးအတွက်၌68ကျင်းမြောက်ကျင်းပအပ်သောမဟာဇေယအတုလမာရဇင်ကျေးတွန်ဘုရားကြီးအသက်တော်တင်ရှားမြတ်စွာဘုရား၏ကွန်ကြီးစုတော်အနန္တဝအာယုံပြည့်၍အာမိတဓမ္မနှထာနာတို့ဖြင့်လင်းမြတ်ကိုရောပူဇော်ကြသည့်ဗုဒ္ဓဘူဇာမင်္ဂလာကောင်းမှုအကြောင်းပြုရလောက68ကျင်းမြောက်ပဋ္ဌာန်းပူဇော်ပွဲအောင်ပွဲကိုအကြောင်းပြုရလောက်ကောင်းမှုတရားကြိုးစားပြုလုပ်အပ်တော်ကြတဲ့အခါမှာဗုဒ္ဓဘူဇာဓမ္မဘူဇာအဖြစ်ဖြင့်အမတ်ရပွဲအဖြစ်ဖြင့်ဓမ္မဒါနဓမ္မလက်ဆောင်အဖြစ်ဖြင့်ဟောကြားအပ်တော်အိမ်တွင်မကံလူကျင့်စဉ်တရားပေါ့မြတ်စွာဘုရားလူသွားလမ်းကြောင်းကြီးကိုပေါ်ပြီးတော့ထားခဲ့ပါတယ်အဲ့ဒီလူသွားလမ်းကြောင်းပေါ်ကလက်တွေ့လျှောက်ပြပြီးတော့ကျင့်သုံးပြပြီးတော့တတ်တော်တန်ကြားမြတ်စွာဘုရားရဲ့ဂုဏ်ကြီးစွာအနန္တအာယုံပြီးတော့ခြေတော်ဘုရားကြီးပူဇော်ကြမှာပါပဲအိမ်တွင်မကံလူကျင့်စဉ်တရားသမထိန်ဘိက္ခဝေပါဝေထသမဟိတောဘိက္ခဝေဘိက္ခုယတာဘူတံပဇာနာတိဘိက္ခဝေပရိသလေးပါจิตတာจิตတမိရောဓမ္မတရားจิตခင်စကောင်းဝင်တိတင်จิตတာတင်จิตတမိရောတိသမထိန်ဟောပြည့်တိပြည့်ခင်စဝေရေပြည့်ယကကောင်းစွာတိရှိသမထိကိုပါဝိတတလုံးလဲလဲစိတ်မဆဲအောင်မိဝဲထုံတာပွားများကြပါကုန်လောဘိက္ခဝေပရိသတ်လေးပါจิตာจิตသမီးတို့သမဟိတဟုပြည့်တည်ပြည့်ခင်စဝေရဲ့ငြိမ်းအေးငြိမ်းတဲ့ဆောင်းအပ်တဲ့နေသောဘိက္ခုဘေးရန်အစုမြေအောင်ရှုတတ်သူတော်မြတ်သည်ယထာဘုဒ္ဓံအမအရှိပဂတိအာလျောစွာယထာဘုဒ္ဓံအမအရှိပဂတိအတိုင်ပဇာနာတိအိမ်တွင်မေကံလူကျင်စဉ်ဟုအမြင်ထူပါကောင်းစွာမတွေ့မြင်တိရပါပြီတတိတရားဟုတ်တရားနာပုဂ္ဂိုလ်ပေါင်းသူတော်ပေါင်းတွေအတ္တဆရာအကောင်းဆုံးကတော့ဘုဒ္ဓသာသနာယရဏကြောကြီးပေါ်မှာဖြတ်တန်းခွင့်ရနေတယ်ဆိုတဲ့ဥစ္စာပါပဲ။ဘဝတသိန်းကြာလို့တောင်မှတခါပြတန်းခွင့်မရနိုင်တဲ့ဘုဒ္ဓသာသနာယရဏကြောကြီးကမ္ဘာပေါင်းတသိန်းလောက်ကြာလို့တောင်မှတခါပြတန်းခွင့်ရဖို့မလွယ်တဲ့ဘုဒ္ဓသာသနာယရဏကြောကြီးလောကအတွင်းမှာဗုဒ္ဓသာသနာပေါ်ပေါက်လို့လာပြန်တော့လေပဲလူတသိန်းမှတယောက်ဖြတ်တန်းခွင့်ရဖို့မလွယ်တဲ့ဗုဒ္ဓသာသနာယရဏကျော်ကြီးအဲ့ဒီယရဏကျော်ကြီးပေါ်မှာတရားဟောတရားနာပုဂ္ဂိုလ်ပေါင်းသူတော်ကောင်းတွေအကုန်လုံးဖြတ်တန်းခွင့်ရနေကြပါတယ်ဖြတ်တန်းခွင့်ရရင်ဒါမဲခင်လမ်းကြောင်းကြီးပဲဘုရားသာသနာယရဏကျောပေါ်မှာဖြတ်တန်းခွင့်ရသွားပြီဆိုရင်အဲ့ဒီပုဂ္ဂိုလ်မှာဖြုံးပြရမယ်အချိန်တစ်စက္ကန့်လေးတောင်မှမပါဝင်တော့ဘူးလို့အတ္တစရာတွေ့ရမယ်ဘုရားသာသနာယရဏကျောကြီးပေါ်မှာဖြတ်တန်းခွင့်ရတဲ့ပုဂ္ဂိုလ်ရဲ့ခန္ဓာတစ်ခုလုံးဟာဖြုံးပြစရာခန္ဓာအစိတ်အပိုင်းတစ်ခုမှမပါဝင်တော့ဘူးလို့လည်းအဲ့လိုအတ္တစရာတွေ့ရမယ်ဘုရားသာသနာယန္နာကျိုးကြီးပေါ်မှာဖြတ်တန်းခွင့်ရတဲ့ပုဂ္ဂိုလ်ရဲ့လက်ထံကလက်ထဲကဖြတ်တန်းသွားနေတဲ့ပိုက်ဆံတွေပစ္စည်းတွေဈေးဘဥစ္စာတွေအဲ့ဒီဥစ္စာတွေဟာလည်းပဲဖြုံးပြရမယ်အရာတရားတစ်ချက်မှမပါဝင်တော့ဘူးလို့လည်းအဲ့လိုအတ္တစရာတွေ့ရမယ်
အလုံးဟာတရားရဲ့ကုန်ချမ်းပစ္စည်းပဲဖြစ်သွားတယ်ခန္ဓာ၅ပါးချင်းတူပေမဲ့အရည်အသွေးချင်းလည်းမတူတံပိုးချင်းလည်းမတူစွမ်းရည်ချင်းလည်းမတူလောက်ပိုင်ခွင့်ချင်းလည်းမတူခံစားခွင့်ချင်းလည်းမတူအကုန်ကွာပါလေဒီတော့မိမိတို့ဟာသာမန်အခွင့်အရေးကိုရထားသူများမဟုတ်ကြပဲဝိသေသအခွင့်အရေးကိုရထားသူများဖြစ်ကြတယ်သာသနာနေ့တခါတွေ့ပြီဆိုရင်တဘောကိစ္စလေးနေတော့အချင်းကုန်ခံလို့မဖြစ်ပါဘူးအဲညာပေါ်ညာနိဗ္ဗာန်ရောက်တည်တည်သွားရမယ်ခကြီးတတိပညာနဲ့လမ်းရှင်းပြီးတော့တေချာပေါက်အလုတ်တည်းဟာတခါတည်းပါသွားပေါ့ပါတော်အောင်လို့ဖို့အရေးအကြီးဆုံးဆိုတာတွေ့ရမှာပါ။ဒါရောက်ဤဒေသနာမှာကจิตာจิตနည်းတော့စိတ်ကလေးပြစ်မထားကြနဲ့။စိတ်အပေါ်မှာဩဇာညောင်းနေတာကလောဘဒေါသမောဟ။ပုထုဇဉ်စိတ်အပေါ်မှာဩဇာညောင်းနေတာကလောဘဒေါသမောဟဥစည်းတဲ့ကိလေသာအပူငွေတွေ။စိတ်ညစ်တယ်ဆိုတာဘုသူကြောင့်ပါလေ။ဩဖရာကြီးဆိုကြောင့်သိရတယ်ကိလေသာကြောင့်ပဲ။စိတ်ရှုပ်တယ်ဘုသူကြောင့်ပါလေ။ဩဖရာကြီးဆိုကြောင့်သိရတယ်ကိလေသာကြောင့်။စိတ်ဆင်းရဲတာတွေစိတ်ပူလောင်လာတွေငိုကြရတာတွေပူလောင်ကြရတာတွေဘာကြောင့်ပါလေ။ကိလေသာကြောင့်။လောဘဒေါသမောဟဥစည်းတဲ့ကိလေသာအပူငွေတွေကြောင့်စိတ်ဆင်းရဲကြရစိတ်ပူကြရစိတ်ရှုပ်ကြရစိတ်ညစ်ကြရတာတွေဒီအပူငွေတွေကိုတန့်စင်ပေးနိုင်တာကတတိဝရိယဥစည်းတဲ့တမာတိတဲ့သူတို့ကိုခေါင်းငုံခံနေစရာမလိုပါဘူးကိုယ်မှလက်နဲ့ကရိယာကင်ပြီးတော့မှသူတို့ကိုဖယ်ရှားနိုင်ရဖယ်ရှားနိုင်ဖို့ဘုရားကလက်နဲ့ကရိယာတတ်စင်ပေးတာပါဘုဒ္ဓဇေယစိတ်အပေါ်မှာဩဇာညောင်းနေတဲ့လောဘဒေါသမောဟသူတို့ဩဇာညောင်းနေတော့လူနဲ့ဇာဝင်းနေရေးကလည်းတနေ့မှကင်းလို့ကမဖြစ်ကင်းလို့မဖြစ်တော့နေတိုင်းလုံးနေကြရတယ်ဒီတော့ဘာဖြစ်လာလဲမာဘူးဗျအလုပ်တွေရှုပ်တယ်ဗျအချိန်မရဘူးဗျခြူတံပေါင်းကြီးနေရတာလေကို့အတွက်ကန့်တတ်တဲ့အချင်းလေးကဘလောက်လဲဆိုတာကိုလည်းကြည့်ဖို့လိုသေးတယ်အတိတ်ကံနဲ့စာချုပ်ချုပ်ပြီးမှခန္ဓာငါးသားတဲ့ဟောဒီခန္ဓာကိုယ်ကြီးကကန့်တတ်ခြင်းတစတစစီတော့မယ်အာအောင်ဆောင်မှလည်းမဟုတ်ဘူးအလုတ်တွေရှင်းအောင်ဆောင်မှလည်းမဟုတ်ဘူးအတိတ်ကုသကံနဲ့စာချုပ်ချုပ်ပြီးတော့ခန္ဓာငါးသားတဲ့ဟောဒီခန္ဓာကြီးတစတစကန့်တတ်ခြင်းစီသွားတော့သာသနာနဲ့တွေ့ရတဲ့အခွင့်အရေးတွေအကုန်လုံးလက်လွတ်ဆုံးရှုံးသွားမှာပေါ့ဒါကြောင့်အာအောင်မဆောင်နဲ့အာအောင်ဆောင်ဖို့လည်းမလိုဘူးသာသနာဟာအားတဲ့လူတွေအတွက်ပေါ်ခဲ့တာလည်းမဟုတ်ဘူးဘုရားပွင့်လာတာဟာအားတဲ့လူတွေအတွက်ပွင့်လာတာမဟုတ်ဘူးအဘူကြောက်တဲ့ပုဂ္ဂိုလ်သတ္တဝါတွေချမ်းသာလူချင်းတဲ့ပုဂ္ဂိုလ်သတ္တဝါတွေအတွက်စင်မှမှန်ကန်တဲ့လမ်းကြောင်းကိုညွှန်ပြသေးဖို့ဘုရားပွင့်လာတာသွားရမယ်လမ်းကြောင်းကြီးကိုခင်းပြီးတော့ပေးဖို့အတွက်ဘုရားပွင့်လာတာသာသနာပေါ်ပေါလို့လာတာယရဏသုံးပါးဆိုတာလောကမှာပေါ်ပေါလို့လာတာဒါကြောင့်ပူလောင်တဲ့စိတ်အေးအောင်ရှုပ်တဲ့စိတ်ရှင်းအောင်လှုပ်တဲ့စိတ်ငြိမ်းသွားအောင်တမာတိလေးဖြစ်အောင်လုပ်ကြတတိဝရိယတွတ်တွဲပြီးတော့မှစိတ်ငြိမ်းအောင်လုပ်ကြစိတ်ငြိမ်းချမ်းအောင်လုပ်ကြဘာဝနာပြောတာပါပဲဘာဝနာဆိုတာကသမာဓိပဲဖြစ်ဖြစ်ဝိပဿနာပဲဖြစ်ဖြစ်နှစ်မျိုးပေါ့ဗျာအဖြစ်ဘာဝနာတဲ့အတိုးအပွားဘာဝနာတဲ့နှစ်မျိုးအဖြစ်ဘာဝနာဆိုတာတတိနေစိတ်တွဲမိသွားရင်အဖြစ်ဘာဝနာတော့ပေါ်ထုတ်လို့ရသွားတယ်ဘုရားကုံတော့တစ်ခေါက်တော့ပွားလိုက်တယ်အစလည်းဆုံးအကုန်ပွားလို့ရတယ်ဒါပေမဲ့တခေါက်ပြီးတော့ရက်ထားလိုက်ပြန်ရော့ဒီပြင်အာယုန်နဲ့ရော့ထွေးသွားပြန်ရော့ဒါအဖြစ်ပါဝနာ
နှကောက်သုံးကောက်စသည်တုတ်ပြီးတော့မလုံတော့ဘူးတစ်ခေါက်တင်ရပ်ထားလိုက်တယ်မေတ္တာဖို့တစ်ခေါက်ပို့လိုက်တယ်အစလည်းအဆုံးလက်လက်နဲ့နဲ့ဆူဆူဆိုက်ဆိုက်တတိနဲ့အာယုံယူပြီးတော့မှစိတ်ဆွမ်းအားဖြင့်ပေါ်လာအောင်ပုတ်ဆော့လိုက်တယ်တစ်ခေါက်ကောင်းကောင်းရသွားတယ်ဒါပေမဲ့တစ်ခေါက်တင်ရပ်ထားလိုက်တယ်ရှေ့ဆက်ပြီးနှကောက်သုံးကောက်ဆယ်ကောက်ကိုးကောက်စသည်မလာတော့ဘူးအဖြစ်ပါဝနာကုသိုလ်ဖြစ်ကလေးပဲလေရှိကိုတိုးမသွားဘူးတဲ့ထွက်လေဝင်လေလေးကိုလင်းငါ6ချက်လောက်အစလေဆုံးမိသွားအောင်မှတ်လိုက်တယ်တမာရီလေးတွေအထက်ရလျောက်ရလာတယ်ဒါပေမဲ့လင်းငါ6ချက်ပြီးတော့ရက်လိုက်ပြန်တော့ဒီပြင်အာယုန်လေးနဲ့ရောထွေးသွားပြန်ရော့အဖြစ်ဘာဝနာတဲ့တမာဒီဘက်မှာလည်းအဖြစ်ဘာဝနာဝိပဿနာလည်းထို့တူပဲတခါတရံအတိတတိလေးပေါ်လာလို့ဘယ်လန်းနဲ့ညာလန်းနဲ့ဩဘယ်လန်းနဲ့ညာဘယ်လန်းမှာဖြစ်ပေါ်တဲ့အတိစေကလေးနဲ့ယုတ်တရားလေးတွေညာလန်းပါမလာတော့ဘူးနော်တကန့်စီပဲညာလန်းမှာညာလန်းစင်မှာဖြစ်ပေါ်နေတဲ့တိတတဲ့အတိစေကလေးတွေနဲ့တိစရာယုတ်တရားလေးတွေဘယ်လန်းပါမလာတော့ဘူးနော်တကန့်စီပဲအဲ့လိုလေးတွေတိလိုက်တယ်ဒါပေမဲ့တစ်ချက်နှစ်ချက်လောက်ပဲတည်လိုက်တဲ့နောက်ရက်လိုက်ပြန်ရော့ဒီပြင်အာယုန်နဲ့ရော့ထွေသွားပြန်ရော့အဖြစ်ပါဝနာဓမင်းလေးစားတော့ပထမဓမင်းလောက်ကလေးမှတည်တတ်တယ်ဒီစိတ်ကလေးတွေနဲ့ဒီစရာဓမင်းလောက်ရုပ်တရားလေးတွေဒုတိယဓမင်းလောက်ပါမလာကြတော့ဘူးတကန့်စီပဲလို့ကြည့်သွားတယ်ဒုတိယဓမင်းလောက်မှဖြစ်ပေါ်နေတဲ့အတိစိတ်နဲ့ဒီစရာရုပ်တရားဓမင်းလောက်ကလေးတွေတတ္တရာဓမင်းလောက်ပါမလာကြတော့ဘူးတကန့်စီပဲလို့ရှင်းရှင်းလေးသိလိုက်တယ်ဒါပေမဲ့တစ်ချက်နဲ့ချက်လောက်ပဲသူသိလိုက်တယ်နောက်ရက်လိုက်ပြန်ရော့အဖြစ်ဘာဝနာဘာဝနာမရှိဘူးတော့မဟုတ်ဘူးရှိတော့ရှိကြတဲ့အထရလျောက်ယရဏသုံးပါးနဲ့နိကနေတဲ့နိစ္စနေတဲ့ပုဂ္ဂိုလ်ဒီမှာအထရလျောက်ရှိတယ်တော်တော်ဖြစ်နေတဲ့ဘာဝနာတွေကအဖြစ်ဘာဝနာလောက်တင်တင်တင်ပြီးတော့နေတော့ဒီအဖြစ်လောက်နေတော့တကယ်အရေးအားမကိုရဘူးတဲ့ဒါကြောင့်မြတ်စွာဘုရားကသမာဓိကိုပြည့်တည်ပြည့်ကင်းစေပြီးပြည့်ရဲ့ကကောင်းစွာတည်ရှိသမာဓိကိုဘာဝေဒတလုံးလဲလဲစိတ်မဆဲအောင်ဒီဘက်ထုံထပွားများကြပါကုန်လောထပ်တလဲလဲဖြစ်အောင်လဲလောက်ကြပါဖြစ်ရတာတူအောင်ပွားအောင်လုပ်ကြပါစိတ်ကလေးငြိမ်းလာမှစိတ်ကလေးကိုယ်နေရာကိုထားလို့ရကြမှထားခြင်းတလို့ထားခြင်းတလို့ထားခြင်းနဲ့နေရာထားလို့ဖြစ်ခါမှစိတ်တခိုးတွေတက်လာမှစိတ်ငြိမ်းလာမှစွမ်းအားပေါ်လာမယ်စိတ်ငြိမ်းအောင်လုပ်ကြအဓိကတော့တတိတောင်းတာပေါ့တတိနဲ့အာရုံစုပ်မိအောင်တခါတည်းယူဘီကမှာဝရိယနဲ့တွန်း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 ပြီးမှစိတ်ငြိမ်နေဆိုတာပေါ်လာတယ်ခုနစိတ်ရဲ့ကြီးလေးတွေကြွက်ထွက်ပြီးတော့မှစိတ်ကလေးကထားတယ်လို့ရှင်းခနဲ့စိုက်ခနဲ့ရှင်းခနဲ့စိုက်ခနဲ့ဖြစ်လာတယ်ဟာယုံဘာဝေတလလုံးလဲလဲစိတ်မစဲအောင်ဒီဘက်ထုံတာပွားများကြပါကုန်လားစိတ်ငြိမ်တော့ပါအကျိုးရှိတော့ဆိုတော့ဘေကဝေပရိသတ်လေးပါချစ်တာချစ်သမီးတို့သမာဟိတောဟုတ်ပြီဒီဒီကိန်းစင်ဝေးရဲ့ငိမ့်အိငိမ့်တဲ့စွာအတက်ရဲ့နေတော်အဖြစ်ပါဘာကနာကနေအတောဘာဝနာအထိတို့လာတဲ့အခါစိတ်ကလေးတော်တော်ကိုငြိမ့်ချမ်းကိုစိတ်ကလေးတော်တော်နိုင်လာတဲ့စိတ်ကလေးဒီချင်းဒီနေရာနေဟဲ့စိတ်ကလေးဒီချင်းဒီလိုပုံစံနဲ့နေဟဲ့စိတ်ကလေးဒီချင်းမှာဒီလိုဒီလိုလေးနေကွယ်ကိုစိတ်ကလေးထားတယ်လို့လေးရှင်းနေရှင်းနေဖြစ်လာတယ်ဟုတ်တော့ဘောကိတ္တတလက်ထက်ကအခက်အတန့်ကျွတ်လွတ်နေတဲ့စိတ်ကလေးဟာစိတ်ကြိုက်သုံးသလိုဖြစ်လာတဲ့အရှင်ယောဝါဆောင်းအားတတ္တိတွေအပြည့်ပါနေတာတွေ့ရတယ်။ဘဂဝတ္တမောဟလက်ထက်ရောက်နေကြတော့စိတ်ကလေးဟာကိုယ်စိတ်ချက်သုံးခွင့်မရှိတော့သုံးခွင့်မရှိတော့စိတ်တရားညစ်ရှုပ်ပြီးတော့မှရှိတဲ့တိတဲ့နာတွေကိုရှိပင်နဲ့မသိကြတော့ဘူး။အာယောစိတ်ကလေးတွေမြင်လာတဲ့အခါရှင်းလာတဲ့အခါယတာဘူတံပဇာနာတိသမာဟိတောဟောပြည့်တည်ပြည့်ကင်းစင်ဝိဝေငြိမ့်အငြိမ့်တဲ့ဆွမ်းအားတည့်ရနေသောစိတ်တွေအားရတက်လာတယ်။ဘိက္ခုဘေးရန်အဆူမြင်အောင်ရှုတတ်သူတော်မြတ်သည်ဘေးရန်ကိုမြင်အောင်ရှုတတ်တယ်။ကုခန္ဓာဘေးရန်နေဝိုင်းလို့အပြင်းမလဲဝိုင်းလို့အတွင်းမလဲအိုးတဲ့ဒီရန်နေနားတဲ့ဒီရန်နေသေးတဲ့ဒီရန်နေ
ဖြစ်ဖြစ်လက်တန်းတင်္ခါရဓာန်လေးစက္ကမင်းနဲ့မလားထောက်ထုတ်ခံနေရတဲ့ဓာန်တွေဒီမှာလဲအများကြီးဟောပြီးတော့လဲအပေဒီယံနေဆုံးလို့ပေါ့အဲ့ဒါတွေကိုဉာဏ်နဲ့နေအောင်ရှုပြီးတော့မှသွားအကိုယူတတ်တဲ့ပုဂ္ဂိုလ်ဘိက္ခုယောဂီပုဂ္ဂိုလ်ပေါ့ဘိက္ခုဘေးရန်အဆုမြင်အောင်ရှုတတ်သူတော်မြတ်တည်းတာဘုဒ္ဓအမှန်အရှိပဂတိအတိုင်းအရှိကိုအရှိအတိုင်းကိုသိခွင့်ရသွားတယ်စိတ်ကြီးမချော့တော့ရှိတာမသိဘူးစိတ်ကြီးချော့တဲ့ပုဂ္ဂိုလ်တွေရှိတာသိတယ်အများသိတာတဲ့ကိုထွတ်ထွချာချာသိလာတယ်ယထာဘုဒ္ဓအမအရှိပဂတိအာလျော်စွာပဇာနတိအိမ်တွင်မေခင်လူကျင်စဉ်ဟုအမြင်ထူကကောင်းစွာမသွေမြန်သိရပါပေတည်းသမာဓိလိုခြင်းတတိကိုအသုံးချကြရတယ်။ဝရိယအားဟာတတိနဲ့တွဲမိမှအရှိအတိုင်းအားရတက်တက်တို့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 လာပါလေ။တတိမပါတဲ့ဝရိယအထုတ်ရင်အားရဝပြမကြီးထုတ်ပြနေရတာ။တတိလေးပါလာရင်ဝရိယအားကိုအတွင်းမှာထုတ်ယူပြီးတော့စွာအားရရအောင်ယူဖြစ်ပါလေ။ဒီတော့တတိဥသိတဲ့သမာဓိရအောင်လောက်ရင်ရှိတာကိုသိတယ်ရှိတာကိုသိတယ်အမှန်တော့လူတွေပြောတယ်မအားဘူးမအားဘူးဆိုတာမအားတာမဟုတ်ပါဘူးမသိတာပါကိုယ်လက်ထဲဘာရှိတယ်ဆိုတာမသိတာပါကိုယ်လုပ်နေတဲ့လုပ်ငန်းစီတဲမှာကိုယ့်ကိုတာဝန်ယူမဲ့စွမ်းအားတွေဘလောက်ထက်သွင်းလို့ဖြစ်တယ်ဆိုတာကိုမသိတာပါဘာလို့မသိလဲကိုယ်စိတ်မှမရှိပဲနဲ့သူများစိတ်တည်းကြီးပဲလောဘစိတ်အစင်မှာရှင်တွဲလာလို့လောဘနဲ့တောင်စိတ်တည်းဘူးရှုပ်လို့နေတယ်ဒေါသစိတ်အစင်မှာရှင်တွဲလာပြန်တော့ဒေါသနဲ့တောင်စိတ်တည်းဘူးပြီးတော့ရှုပ်ပြီးတော့နေတယ်အရှိပါတကုမမတိမောဟစိတ်အစင်မှာရှင်တွဲပြီးတော့နေပြန်တော့မောဟနဲ့တောင်စိတ်တည်းဘူးရှုပ်မှောင်မိတ်ပြီးတော့နေလို့ဘာတကုမမမြင်ရကိုယ်စိတ်မှမရှိတော့ဘယ်နေရတော့မလဲဒါကြောင့်စိတ်ကလေးကြီးချွတ်ပြီးတော့တန့်စင်ပေးကြတဲ့တိုက်ရိုက်ပြောတော့စိတ်အပေါက်ကိုဖာကြစိတ်အစုပ်ကြီးချုပ်ကြဘုဒ္ဓဇင်စိတ်ဟာအပေါက်ကြီးကြီးဗျအပေါက်ကြီးနဲ့အပေါက်ကလေးပဲကွာတာဗျဘုဒ္ဓဇင်မှန်တော့စိတ်အပေါက်ကြီးပဲဗျဘုဒ္ဓဇင်မှာရင်စိတ်အစုတ်တည်းကြီးပဲအစုတ်ကြီးနဲ့အစုတ်ကလေးပဲကွာတယ်တချို့ပုဂ္ဂိုလ်ရဲ့စိတ်ဆတ်စိတ်ကြတော့ပေါက်လွန်အားကြီးလို့ဖာမရတော့ဘူးဗျာတချို့ပုဂ္ဂိုလ်စိတ်တွေကပေါက်ပြီနဲ့ပြန်ဖာလို့ရတယ်ဗျာတချို့ပုဂ္ဂိုလ်ရဲ့စိတ်တွေစုပ်သွားလဲတာဘလို့မှကိုချုပ်လို့ဇက်လို့မရတော့ဘူးဗျာအရှုံးကိုပေးလိုက်ရတော့တာတချို့ပုဂ္ဂိုလ်စိတ်တွေစုပ်ပြီနဲ့ပြန်ချုပ်ဇက်လို့ရတယ်ဒါရောတတိပမာလီဆိုတာစိတ်ပေါက်ကိုဖာတာစိတ်စုပ်ကိုချုပ်တာလုပ်ငန်းစဉ်လေးကတော့အေးအေးဆေးဆေးလှုပ်ဆန်းပါတဲ့တမာရီကိုပွားပါဆိုတာမြန်မာလူရှင်းရှင်းတော့အေးအေးဆေးဆေးလှုပ်ကြဆန်းပါအေးအေးဆေးဆေးနဲ့အေးဆက်ဆက်ဆိုတာအဓိပ္ပာယ်တခြားစီပဲအေးဆက်ဆက်ကတံပိုးမထားတဲ့သဘောပေါ့ဆတဲ့သဘောအေးအေးဆေးဆေးကဘာပဲလှုပ်လို့ဆူဆူဆိုက်ဆိုက်တည်တည်ငြိမ်ငြိမ်ပဲဒါဆိုဒါပဲဆူဆူဆိုက်ဆိုက်လှုပ်တယ်အရင်ခံကတတိတတိအသုံးချနည်းကတေအာယုံကိုပုံဖော်မအားဘူးဆိုတာမပြောနဲ့လှုပ်ချင်တာကိုသာပြောနှစ်အာယုံနဲ့စိတ်ချက်ချက်ရရကသုံးအလုံးမပြီးခင်အဲ့ဒီအာယုံမပြောက်စေနဲ့လေးအလုံးတကူလှုပ်နေစဉ်အခြားအာယုံကြားဖြတ်ဝင်မလာစေနဲ့ငါအလုံးလုံးရင်ရှိအတိနဲ့နောက်အတိချင်းဆက်တာဒါကိုပဲစိတ်ပေါက်ပါတယ်ပြောတာဒါပဲစိတ်ဆုပ်ချုပ်တယ်ပြောတာအလုံးတကူလုံးနေစမှာရှိအတိနဲ့နောက်အတိချင်းဆက်တာ6အလုံးတိုင်းအရေးကြီးတယ်လို့သဘောထားဗုဒ္ဓသာသနာယရနာကျောပေါ်မှာဖြတ်တန်းဝင်ရတဲ့ပုဂ္ဂိုလ်တယောက်ရဲ့အချိန်ဟာအရေးမကြီးတဲ့အချိန်မရှိတော့ဘူး
ဘုရားသာသနာရဏာကြောကြီးပေါ်မှာဖြတ်တန်းခွင့်ရတဲ့ပုဂ္ဂိုလ်ရလုံနေရတဲ့အလုတ်အကုန်လုံးဟာအရေးမကြီးတဲ့အလုတ်လို့တစ်ခုမှမပါဝင်တော့ဘူး။ဘုရားကလည်းအဲ့လိုပဲအရေးတကြီးလုံးစေခြင်းနဲ့။ဒါကြောင့်အိမ်တွင်မိခင်လူကျင့်စရာလူသွားလမ်းကြောင်းပြောတာ။လောကမတော်ရင်နေမောင်းနေတဲ့ကာလန့်ကြီးပေါ့။ကာလမှာသွားကြတယ်၊သူလန်းကိုလန်းပဲသွားကြတယ်။အဲ့ဒီသူလန်းကိုလန်းသွားတဲ့တရားကိုတက်ခ
ကိုယ်ကမြရတဲ့ရောက်တော့မိလေမိတော့ခဏရလိုက်မိလေစိတ်တော့ဆက်သွားလိုက်နောက်မိပွန်တစ်ခုတွေ့ပြန်တော့အဲ့လိုပဲမိလို့မိလေနီနီတော့ရလိုက်မိလေစိတ်ပြန်တော့သွားလိုက်အဲ့ဒီကြတဲ့ကိုလော့ကြည့်ပြီးတော့သွားကြလို့မိကာကျင်တက်ကြလာလက်ရှိသေးတယ်ဗျအဲ့လိုပုံမှန်သွားနေကြလားမိပွန်ပြီးတော့လဲခုနပြောသလိုပေါ့ นี่ยินยะไล่สิ้นยินตั้วไล่เนี่ยตั้วเนี่ยจ้ะอ๋ออี้บ่มิตรกากะนอกกะอูอ๋อสีจี้ซ้วยไปแล้วล่ะอูอ๋อสีจี้ซ้วยไปแล้วปี้ล่ะเจ้าญาติ้งญาเจ้าญาติ้งญาโหลบะซักกะกะไม่เปล่าตื้อเยอูอ๋อสีซ้วยตันนี่อ่ะเจ้าญาติ้งญาเจ้าญาติ้งญางาก็รอมีหนีมีหว่ามีใส่ไม่ช่วยไหนหรอกกูเว้ยอะเยจี้เด้ ช่างญาเพ้จ้าช่างญาเพ้จ้าช่างญาเพ้จ้าตูอู้อ๋อสีจี้อ่ะอตันสีจี้เนี่ยซ้วยไปแล้วก็ปิดไล่ล่ะอกงเพ้ไปได้แล้วเบ้รออเยจี้แต่ก้าพี่ไปตูรอกงเพ้ไปอ่ะงาတော့มีหนีแล้วไม่ยื้นไหนหรอกกูเว้ยมีหว่านี่มีเส้นนี่แล้วงาไม่ยื้นไหนหรอกกูอย่าแล้วไม่เป็นหนอกกูอเยจี้เด้อเยจี้เด้อสุบิ้วตูอ่ะอู้อ๋อสีจี้ซ้วยไปปิดล่ะอเยจี้แต่แล้วมามีหลองนี่ล่ะกูมีหลองแล้วตูปิดไล่ไปได้กู อัปปมาดาตติโซดาดาเว้ยเนี่ยอู้อ๋อสีจี้ซ้วยไปจ้าเนี่ยอยิจี้เด้ดิจิงตะเมนซ้าฉิมะลุ้งเนี่ยยะมะเนเน่เนี่ยกะเลทิ้งเนี่ยอฉิมะยะมะเนเน่ตะเมนเฉ็ดเตอฉิงเนี่ยยะมะเนเน่ซี้ย้องเนี่ยอฉิงเนี่ยยะมะดาหลุลุ้งยะมะอลุ้งดิดิแท้มาอติเล่แท้ไปไล่อติเล่แท้ไปไล่หยังอาล้องหายินจ้อจี้เว้ยไม่กันลั้นจ้องจี้เว้ยถ้าอย่างอลุ้งต้ายอยิจี้เด้โซดา ตาตนะลงงั้นเซนมิมิลงนี่แหละอลุเตตมะตาตนะลงงั้นเซนแท้ไปรอไปไล่ปาอัปปมาระตติโอออชีจีก็มะเนถะกะซะซ้วยไล่ซ้ํามาญะเอียวันติโกลงนี่แหละอลุเตอกงลงหาเตยะอลุเพ็ดตัวมาเตจาปาวอะกุดาเปียวนี่ล่ะเวอาบาลุเลไม่เปียวบากูมะอาระโหเตยะพี่อ๋องลุบปาเตยะโกบันเตยะจั่นอ๋องลุบปาโลเปียวดาจาง ติกะอสีอสินไปติกะปามะโซอีอีซีซีซูซูไซไซลุบปาสมาธิไม่ควรบาเวทาเอ้อล่ะเวอเนสงคณิกะตมาธินี้တော့ยาอ๋องละไซคะเนไซคะเนไซคะเนสุราลีที่ผิดล่ะเล็จจิมไปบาถ้าอย่างปามะโซซูซูไซไซอีอีซีซีลุบปาจิลิตะลั่นเตจาอ๋องลั้นบา จิลันนั้นจิลันเนี่ยมากุโกตาวันอยู่แม้เตียสอนอาริปาเนมันก้องก้องติตั้วแม้ตะเมซะเปียนโนตะเมเลตะลุกโกเตียอองซาสันจีบาอีอีซีซีเนี่ยตะดิตะมาดีนี่ซาสันจีบาตะเมหลุดตันตะเมหลุดตันกุโกตาวันอยู่เนี่ยเตียสอนอาริตันสีพี่รอบาเลดาตวยาบาเลยแม้เมียนกวนติเมียนกวนยาตั้วเลยแม้กะเลทิ้งเนี่ยกะอีอีซีซีเนี่ย สู้ๆใส่ๆตะนี่ตริตมะดีนี่ทิ้งซ้ําจีบากะเลทิ้งเนี่ยเต็มมาดานะติละภาวนาอลุเตดันสีบิภาวนเนราอังอ้อเสียตุ้ยตั้วแมอะเหมะมะเมนดาอกุญญ์ตั้วแมเปียเป้ผ้งท้าเดอุษาเดขวาชะไล่เดคาอาหุตาเวโซบิ่รอชินๆเลียนแลเสียงเมียนโนเลอีอีซีซีดีๆเนียนๆซู้ๆใส่ๆยองซ้ําจีบา ย้อนยาได้ปิสิเนี่ยย้อมขะดิเทมมากูโกตาวันอยู่เดทานะตีละตมาริปัญญาสอนอาริตันสิโลปาวันนิดาด้วยยาบาเลยเมถ้าอย่างสู้ๆไส้ๆลุบปาตติตมาริตติก้องเนาะตมาริก้องเลยเมตมาริก้องลาโดอติดิปยัตตะลาเลยเมถ้าอย่างติกะอายายามาสู้ไส้กะก้องสวาญิงเอเสอายายาสระเปหามะโซเดอลุโล ပဲအလုံးလို့တတ်မှတ်မနေတော့ခုနကလူကအိုးရှိတာဆွဲလိုက်တော့အရေးကြီးတဲ့အရေးကြီးတဲ့တာလို့တော့အရာရာမှာစူးစိုက်ကကောင်းစွာမြင်အေးစေ
တတိနေသမารိနေဆုဆိုင်ပါညင်ညင်အေးအေးနေရှင်းရှင်းလေးလောက်ပါစေကုပေါတော်တော်ထားပြတောင်းထားပြမလောက်ပါနဲ့အချိန်မှန်လေးပဲဖြစ်ဖြစ်ဆုဆိုင်ဆိုင်အေးအေးရှင်းရှင်းလောက်ပါအရာရာမှာဆုဆိုင်ကကောင်းစွာညင်အေးစေဆွဲမြတ်တတိသမာဓိအတိခိုင်ပါစေတတိမြဲပါစေ တတိမြေတော်သမာဓိစိတ်တည်ငြိမ်မှုအင်အားတွေပေါ်လာလိမ့်မယ်စိတ်အစာကျွေးခြင်းပဲစိတ်ကိုအစာဝအောင်ညအောင်ကျွေးခြင်းပဲစိတ်အားတိုးစေတွေကျွေးနေခြင်းလည်းဖြစ်တယ်ဒီလိုဆိုအတိလည်းကောင်းလာလိမ့်မယ်ဆွဲမြေတတိသမာဓိအတိခိုင်မာစေစိတ်တွေပေါက်တာလုံအောင်ဖာစုတ်တာကိုလည်းချုပ်ဆက်လေ စိတ်ပေါကြည့်တိတိုင်းမထားပါနဲ့တေချာပါပါစိတ်အစုပ်ကြည့်တိတိုင်းမထားပါနဲ့ချုပ်ဆက်ပါပုံအပေါကြည့်နေရေခါလို့ရှိရင်ဘဏခောက်ပဲခက်ခက်အခောက်ရည်တာတိုးမယ်ရီတော့မရဘူးထို့အတူပဲဒီစိတ်ပေါနဲ့ဒီစိတ်စုံမှာမဖာပဲမချုပ်ပဲနေတာစားဝဲနေရတာလုံနေလို့ရတော့ဗျာရက်တီလာရင်နှစ်ပေတာအရေအတွေ့တေတာတိုးလာမယ် ကိုယ်တောင်းဝင်ရမယ့်တရားတွေကအပေါက်ကအကုန်ယူကြကုန်နဲ့ကိုမိသားစုကြွေးတာတောင်မှအလှူပွဲဖြစ်အောင်မကြွေးနှလောက်အောင်ကိုယ်စိတ်တွေပေါက်နေတာတွေ့လိမ့်မယ်ကိုမိသားစုကြွေးတာတောင်မှဒီလသမားတွေပညာပေါ်အောင်ရအောင်မယူနိုင်တဲ့အတိကိုယ်စိတ်တွေပေါက်စုပ်နေတာတွေ့လိမ့်မယ်ဒါကြောင့်အပေါက်တွေအစုပ်တွေပါပြလိုက်တဲ့အခါတရားတွေလည်းမယူတော့ဘူးဗျာ စိတ်ညစ်စရာစိတ်ပူစရာလည်းဝန္နာတော်တော်နဲ့သွားတယ်အပေါက်တွေများတော့စိတ်ပူတယ်တိတ်ဝင်တယ်စိတ်ညစ်စရာတွေတိတ်ဝန္နာပဲစိတ်ဆင်းရဲစရာတွေတိတ်ဝန္နာပဲစီးမဲ့ကမ်းမဲ့ကိုယ်ကိုယ်လည်းအတိမပေးဘဲနဲ့ဝန်းကျင်လိုဝန်းနေကြတယ်ယူရမယ့်တရားကြတော့အပေါက်ကအကုန်ယူကြကုန်ကြတယ်ဒါကြောင့်စိတ်တွေပေါက်တာလုံအောင်ပါစုတ်တာကိုလည်းချုပ်ဆက်လေနှစ်က ယထာဘုဒ္ဓံပစာနာတိစိတ်ငြိမ်တော့အမှန်တိုင်းတိတာမျက်နှာဘောတဲ့ဒါကြောင့်ရှိတာကိုသိအောင်လုပ်ပါမအားဘူးမပြောနဲ့ရှိတာကိုသိအောင်လုပ်ပါကိုစားနေတဲ့ဓမင်းလုံတဲ့မှာကိုယ်ကိုတာဝန်ယူနိုင်တဲ့အင်အားပါတဲ့ဘလောက်ပါဝင်နေတဲ့သိအောင်လုပ်ပါနေ့စဉ်မိသားစုတွေကျွေးနေတဲ့ဓမင်းတွေဟဲနေတဲ့မှာကိုယ်ကိုတာဝန်ယူနိုင်တဲ့ ဒါနတိလတိသမာဓိတိဝိပဿနာတိဘာတွေဘလောက်ပါဝင်နေလဲဆိုတာသိအောင်လုပ်ပါစိတ်ငြိမ်ရင်ဒီလက်တိမှာသိကြပါတယ်ကိုနေ့စဉ်ဆောင်ရွက်နေတဲ့ဒီထဲမှာဆောင်ရွက်နေတဲ့ကိစ္စတွေထဲမှာကိုယ်ကိုတာဝန်ယူနေတဲ့အင်အားတွေဘာတွေဘလောက်ပါဝင်နေလဲဆိုတာသိအောင်လုပ်ပါတိဖို့ကလည်းခုနစိတ်ငြိမ်ဖို့လိုတယ်စိတ်ပေါက်ပါမှစိတ်စုပ်ချုပ်မှာပဲစိတ်က တည်ငြိမ်ပြီးတော့အတိဆိုတာပေါ်လာမယ်လူအတိကိုတတိသမารိထဲမှာသုံးမိထားတယ်။သမာဓိဆိုတာသာသနာကျင့်စဉ်ရဲ့ဘ ਹੁ ချက်မှလို့ခေါ်တယ်ဗျ။ဘာလို့တုံးဆိုတော့သူကစိတ်တောင်းကြမှုကိုတိတိကျကျနေအောင်ထိန်းချုပ်ရတာဗျ။စိတ်တောင်းကြမှုကိုထိန်းချုပ်ရင်ကိုနှုတ်တောင်းကြမှုကအလိုလျောက်ထိန်းသိမ်းတာဖြစ်လို့တိလလည်းအလိုလိုလုံးသွားတယ်ဗျ။စိတ်တောင်းကြမှုကိုထိန်းနိုင်ရင် စိတ်တည်ငြိမ်လာတာဖြစ်တော့အတိညာလည်းလောသလိုဖော်ထုတ်လို့ရတယ်အထက်တင်ညာဒိဋ္ဌာကိုလည်းလမ်းပွင့်ပေးလို့ရတယ်ဒိဋ္ဌာသုံးပါးလုံးမှာသူကအလဲဘဟုကအလဲဘဟုချက်မှတရားတဲ့ဒါကြောင့်သမာဓိလေးပေါ်လာရင်အတိလည်းပေါ်လာပြီဒါကြောင့်နှိကအတိတရားရှိတာကိုသိအောင်လုပ်ပါ ရှိတာကိုရှုသိအောင်ပြုကောင်းမှုပိုင်ပါစေရှိတာကိုရှုဆိုတာဝိပဿနာတွေမဟုတ်ပါဘူးခုနမေတ္တာစွာကြွေးတာအလိုပွဲကြီးလို့ရှိတာကိုသိအောင်လုပ်ပါဈေးရောက်ညဝယ်ကြတဲ့အခါမှာဒါနာလေးတွေယူရမယ်ဆိုရင်လည်းတန်းစီလို့ဒါလေးတွေလည်းယူထားအောင်ကြိုးစားကြည့်ပါဘယ်သူလက်ထဲကိုပဲပေးဒါနာလေးတွေချအောင် ညာလေးနဲ့တတိလေးနဲ့ကြီးပြီးတော့ယူတတ်ပါစေဒီနေရာတော်ဝိယဝိဇ္ဇာလေးတွေဟဲ့ဒါကဒီကလေးတွေဟဲ့အိုးသမာဓိဒီလောက်ကလေးဆိုနဲ့တလားဟဲ့ဒီလောက်အတိလေးဝိပဿနာအတိလေးဘောရင်ကောနဲ့တလားဟဲ့လို့အတိလေးတွေရတဲ့လောက်ကလေးတွေတိတ်ကြောင်းယူလူဘဝရဲ့အနှစ်ချုပ်ကကောင်းမှုဆိုတော့ကောင်းမှုကြံရမှာပဲဗျာနေ့စဉ်လုံးနေတဲ့အလုပ်တရားအားလုံးအနှစ်ချုပ်ထုတ်ကြည့်တရားပဲကြံရမှာလူရဲ့အန
Now song Lugu Ango Day on Lobema to Bavia. Go see the Bizidia, Mabu da Joya, the go down when you might let the Kumala Mababu, now song Mosia, Jibaka Najara. Daya, she that go shoot the Aumpu, Kaumo, Paimaze, she that go the Aum Loba. Can I go my yoga, Lipita Doma Yoga with an aga? They are a deep the deep, my bay and Duga and I'm Jenna. Aditadili bhavya ndo tuko kuwa na ndo ale. Hey yoga, me ngāgu balauti naise maale kwe. Ngo au naise maala lu lai oya lao nye kwe. Ngāpi ma deyashi de. Sura miyasa bhyā gali. Chetaro chetamiro ngāpiyā darin tombo teno sikhthe ma. Tan shi onta lukta kwe. Loga roda moha nesu ngāpiyā darin tombo mayābu kwe. Lobado da mohari dancing below mass the deep Tamari lady in that they have come gong Mabia the Rentombo, dancing Momia de Sikong lady, Pandi Pimazon, Tendo, Pema, Mabia, a Meshi needed. Mabia, a Meshi needed, so yeah, they are long as in there. Tendo Sikema, a Meshi name, eh? Tayo and Sigley were dancing below Paya the Rentong Tai Law of. Taya King were Law of. Dana Dila Bavanare came well out on the new city of Matansin Lopija. I am a shida who shoot the umpu kaumu by Mazi. Yoga lipsi and dauma. Yoga, ti anna, madina, tina, madina, and you see that. Madi Venice, or then I am mave, ti, and then I am mave, dito dina, that dare, and yet to nene. Kanda Mayoga, Piatanka, the Deepatan, down nine, so are you nine, Sadi Pimbo. Daya and Shida will shoot the Aumpu, Kaumu, Paimazi, Tonga. Kong Soundway, and Babe, Kong Kong Kole, there are the Kuku, Changevazi. Kole, there Shida, Alma, Konga, Majibe. Go at that down, my desire is a Kantachi, and Kong Kong Nibi Bear. The gentleman said, There's a boy, chat or go, mother. Hene said, There's a boy, chat or go, mother. See, Santa Massimo, then be seated, then young child, a young boy, then asura, go, mother. Laka, tote day, tombo, tote asura, go, mother. Palmazo, go, mother. Eddie, go, mother, and now got at the cuckoo, Johnny Kevazi. Busy, go, mother, and now got Dana de la Mari Bina at the cuckoo, Johnny Kevazi. Is it don't look at you on my pong and my pita down with badana at Jankevazi? Is it the cuckoo kayalo pyota down with badana? Me on lepido with badana at Jankevazi? A chain gongar and now got the lad the maridina at the cuckoo, Jankevazi. Con ari gongar and now got dana the lad the maridina at the cuckoo, Jankevazi. Tadana need with a book with a chungwa checker or ta bevia. Kondaha ave. Daja kong song twa leyen adi wen swan en yale chambazi. En duen meken lu jen zen amien shen yue yi chambi. Daja swan ago ku yu ne jara swan a de yari ne letwe. Jen do mi do tato den cha miya sobya ayun bibi. Mahazi ya dula marazin jitwan beya ji ya. Damane letwe buzo bido neja wale ya. Dali laiso jame ayayama. Susaika. Kaunzwa nye izi. Swemye thadi. Tamadi. Adi kaimazi. Saitwe pauta. Laun aumpa. Sopta gule chowsale. Shira gushu. Ti aumpyu. Kaumu paimbazi. Kaun saundwa layen. Ati wen. Swan en yale chambazi. Endwe meken. Lujen zen. Amien shen yue yi chan bi. Ayayama. Susaika.
Sang Zwa Nyi Eze Swamya Dati Tamati Ati Khaimaze Saitwe Pauta Long Aungpa Sakta Gule Chausa Le Shira Goshu Ti Aungpyu Kaumu Paimaze Kaum Sangdwa Leyen Adi Wen Swan En Yala Chamaze Tendwe Meken Lujin Zen Amin Shinwe Ichambe Tayang Yata Buddha Amashi Bhagati Aliyozwa Pazana di enwe megan lu jinsen hua mien shinwa Kaunzwa madwe mien tiya babi dari Tissa liba gu sakha anene piosan jipo Tissa liba dukha tamudiya niroda meka sura Sadhana ne yen nituri alo no cholo na yen biro ni jabada Erau saka anene. Soedwa on Piosan Jiboya. De Neda Yan Pi Neda Petule. Ne. De Yan Wedi Tion Twito Yan Tai Bida Ga Petule. To. De Yan Wedi Bero Ninja Male. Le. De Yan Wedi Pile on Pian Pi Binida Ga Petule. Lo saka anene. Jiso Jisan Jibo. Tisaliva Piorava. De Nedan Yan Pinida Petude Le Lochile do Weri di Pinsanam Kandana and Divasana Yandu Yandua di Kanangava Piora. Di Toka Tisa Kanangava Yandu Jibe Tube Yan Pinida. Good day out head on Nedan Pileade Yamya Udane Yan Pia Narane Yan Pia Tidane Yan Pia. Say, Manayamyano Gileda Rene Yampiya, Gileda Mya, Laviano Tumya Rene Yampiya, Holune Mede, Dilune Mede, Holune Zagamya, Dilune Zagamya, Yamwedi Jivya, Tumyane Yampilaya, Kodiaute Yampilaya, Nenira Yamwedi, Yamwedi Niji Niyare, Nira and Tamya Taitale, Jivao. Tawule kuna shirago shuddi aumpyu kaumu paimbaze. Kukanda tamya taita teja nyane chiza. Homane ta labile. Mane ea ta labi swen taumbi. Nga sara kwa chwihe. Yesa mangwa mane sati on sao ma oha. Ama sao nebu chwe ma lama jibu la pyo. Wami sore kamazati so taujine shaitaun na vya. Iqa juya mabok kopi li mongli juya mabok. Juya lai baale ya. Adi echima kuna tati tamadi adi mapaye. Lamza te le yara bala. Danya taita pe le yara. Kone nauka ama jama ma changepe. Tadana ne dwele poko. Enwe megan lujinsin la de poko sura. Kongvara ha ape chiyame. A changeyame. Ari Achkana would you there at Chilima Adita di Mababu soyen Atamia Taita Pileara, Jai Tonga, Jolunu Pileara. Malaysa, Yobiano, Lavia, Mibia, Tomia, Midamiaga, eh, nga, Tamil, Chetwe, Henle Chetwe, Sabi. Qua, Manetaruma, Sabi Dajibe, Manea, Le Sabi Dajibaha, Yanni Jama Saba Roha. Amiabu, Kuchetwe, Jim Halama Jibula, Pio. One week or the Kamazati, so Tokin is shake down or Abia, Chowlata, Chowlata, shake down or Chetria or Abo. Yanija let type Yambi Tamiaga. My Chetri head to me, your hair. Qua Maneka Sabi da, Toyo, Toba, Bimanepiama Saba, Oha. Aya Uya, then shake down, Tamia Taita, Aya. Tito, Mimido, Tamia Taito, Piki, and up, and yes, she will let Chala Bia. Ah, Pia, the Kula, Kulo, Bissilina, the Donald, Piotokwang, Abisi, the Koko, Kalo, Piotwade,
အဲ့ဒါကြတော့အမဲတခါတည်းအိပ်ပြဲအစာပြဲအလုပ်ပြဲအကံကြတော့စိတ်ထိခိုက်တယ်လေဟောဒီကိုခန္ဓာဓာမြတ်တယ်လို့နေစဉ်နေစဉ်တောင်းနေတောင်းနေချေပေးနေရတာကြတော့နှမျိုးတယ်လို့လည်းမမြင်ရှုံးတယ်လို့လည်းမမြင်နေနာတယ်လို့လည်းမမြင်ဒါကြောင့်ရှိတာကိုရှုတည်အောင်ပြုကောင်းမှုပိုင်ပါစေကိုယ်အပိုင်စီးရမှာကတရား ဒီခန္ဓာကိုယ်ကြီးဓမ္မတလုံးနေစဉ်ကျွေးနေရတာနေမှာမနေတော့ပဲဒါကြတော့ရှုံးတယ်လို့မမြင်နေနာတယ်လို့မမြင်ပစ္စည်းလေးတစ်သောင်းလုံးတစ်ခုခုလို့ပျောက်သွားတာကြတော့ရှုံးတယ်နေနာတယ်ဖြစ်လာတယ်တကယ်တိုက်နေတာကိုယ်ခန္ဓာရန်သူတဲ့ဟောတခါတည်းရောဂါအသေးစားကတော့အမျက်ရှိပါတယ်ယောဂါခပ်ပြင်းပြင်းနဲ့ယောဂါဒုံနဲ့ရိုက်တောင်းနေဟေ့ငါအစိကုခငွေ 3 ပေဟာ3ပေတန်းနေမလဲကွာဟာလေဝလက်စာထုခွဲရောင်းချကွာဓမ္မတိုက်တာဓမ္မတိုက်တာယောဂကအမတန်ဆိုးလာတော့ငါ3ပေစေကုခဒုတ်ကြီးနဲ့တင်းရိုက်တောင်းအေးကွာပြိမဲ့ပြိမဲ့ပြိမဲ့မရှိရှိတာနဲ့ငါထုခွဲရောင်းချပြိမဲ့ဟိတ်ငါဘေးရတာပဲပြောရိုက်တောင်းတာဟိုရအဲ့လိုစသည်ဖြင့်တရားအတိတ္တိကင်းလွတ်နေရင်ကုခန္ဓာဘလောက်ရန်ရှားနေတယ်ဆိုတာကိုလည်း ညာတတိနဲ့ကြည်ပါသူ့ကိုယ်ကတရားအတိမပါပဲအတိပဲကင်းနေစွာလောင်စားထည့်ပြီးတော့ဒါနေ့ဓမင်းနတ္တမမှန်ကြွေးတရားမဲ့ရုပ်ကိုထိုင်ဆောင်နေတဲ့နင်းနေတော့ငါအဖြုံးမကအလကမဖြုံးနိုင်တော့ဘူးအသုံးချမှဖြစ်တော့မယ်ဆိုတဲ့အတိအဲ့ဒါပေါ်ပေါ်လို့လမ်းကြောင်းမို့တင်ပါတဲ့ဒါကြောင့်ယံသူတဲ့ဒီခန္ဓာဟာယံသူဒါကြောင့်ယံဖြစ်နေတာဤခန္ဓာ မှန်စွာဒုက္ခမဒုက္ခသစ္စာပြစ်တဲ့ဤခန္ဓာကိုယ်ကြီးတည်နေတဲ့နေရာယံဖြစ်နေပါတယ်ကိုတယောက်တည်းတောင်မှယံဖြစ်လို့နေရပါတယ်နေ့တေယံဝဲတွေဖြစ်အောင်သွေးထိုးယံတိုက်ပြတာပဲသူတဲ့လဲလို့ကြည်လိုက်တော့သမုဒိယသစ္စာအဝိဇ္ဇာဦးစီးတဲ့တဏှာခေါ်တဲ့သမုဒိယသစ္စာတော့ယံတိုက်မှမသိဘူးဗျာအဝိဇ္ဇာဖုံးထားလို့ယံတိုက်သွေးထိုးမှမသိဘူးဗျာ ကိုယ်ခန္ဓာကိုယ်ကြီးဝကြွေတာတော့မှယံတိုက်တဲ့နင်းနဲ့ကြွေမိတတ်ပါတယ်ဟဲ့တက်တက်မတက်တကွာကြိုက်ပုံစားပြေစားအရက်သေးစားကွာကြိုက်ပြီးရပါဟာတက်တက်မတက်တဲ့ကောသမီးဘသူကဘာပြောပြောကွာလာရရန်တိုက်တာသွေးထိုးတာဗျစီပွားရေးရှာတော့ကွာအစင်မပြင်းတရားပစ္စည်းခိုးပေါ်ဟာနောက်ကဒုက္ခတွေဘလောက်လာမယ်ဆိုတော့မမြင်အောင်အဝိဇ္ဇာကဖုံးထားတယ်မစားလို့မတော်လို့ရင်တရားအသက်သဘောဟာ နောက်ကလာမယ်ဒုက္ခကိုအဝိဇ္ဇာကဖုံးထားတယ်ဒီတော့တဏှာကအတင်းရဲတာပေါ့မလောက်ရင်လိန်ကွာလိန်ပေါ့ဟောသွေးထိုးတာရန်တိုက်တာနဲ့တာမဟုတ်ဘူးဗျာကိုခန္ဓာကြွေးတာတော့မှသွေးထိုးရန်တိုက်တဲ့နင်းနဲ့ကြွေးမိတတ်တယ်မိသားစုကိုကြွေးတာတော့မှရန်တိုက်တဲ့နင်းနဲ့ကြွေးမိတတ်တယ်သွေးထိုးရန်တိုက်ပေးတဲ့တရားကသမုဒိယသစ္စာသူရန်တိုက်လို့ရန်ပွဲတွေတွေ့ခဲ့ရတာလဲ ยีโลเล่ไม่ย่าတော့ပါဘူးဗျာချုံချာငိုခဲ့ရတာလဲยีโลไม่ย่าတော့ဘူးဗျာอายุတစ်ပိုင်ဖြစ်သေးတယ်ပုံခက်လောင်ခဲ့ရတာလဲမနေတော့ဘူးဗျာသူသွေးထိုးခဲ့တာသူရန်တိုက်ပေးတာဗျသုံးတေယံဘွဲတွေဘယ်တော့ငိမ့်မှာတဲ့လဲနေရောဓသစ္စာနေရောဓသစ္စာကိုယ်နိဗ္ဗာန်ကိုရမှာမျက်မှောက်ပြုရတော့မှာပဲတေယံဘွဲကြီးတွေအကုန်ငိမ့်တော့မယ်ဒါကြောင့်ဘာပဲလုပ်လို့နိဗ္ဗာန်ဥတည်ပါဆိုတာဒါပြောတ
Mega Betule, Mega Desa, Megan Shippa. Dawo Chongji Leto, Dila Lamari Pinya, Dawo Chong Lai Piano Tadi. Megan Shippa, Along Chongja Chong Lai and Tadi. Abamada Didi Tema, Akongo Chong Wanwade. Tayong Yambwe, Tianpi Bidaga, Mega Desa.Jensen Longan the Bo Apingaro, Dila, Tamadi, Ubadana Pinabo. Adaga, young boy, Pianpi, Beda, Dayan Gugu, Tommy Jimmy, a Duduro, young boy, Pianpi, and Nibe Juba, Yantetan in the Majuba Nero, Madik and Nuaro Tapo. Go daddy, go the media, Juido mess when Yantetan in the Majuba Nero. Young boy will Pianpi and in the end, we make a lujins in Bonsane, Tayaso, Amya Bosin, Nine, Nilane, Dajuba.တချို့ကစီပွားရေးလုပ်ရင်လောဘရှိမှလုပ်တော့ဖြစ်တယ်ထင်နေကြတာလေစ
ชีวาชาญลောบะเนี่ยชาได้ยิเทนเนี่ยจ๋าละมะหุบป่ะกูเปียลောบะหะอวิสสาเนี่ยตรัสอวิสสาเนี่ยตัณหาฉันตาลั้นจ้องมาบ่หุบเปียเดี๋ยวทุกข์ลั้นจ้องเปียตัตตะปัญญาเมตตาตติอากงกงเนี่ยชีวาเยลุบพี่รอตะหงโทดอตะเนี่ยเดปกโกเนี่ยอะญาชีวาเปีย ဒါကြောင့်လောယမေအတူတူရံဘွဲကိုဖြန့်ဖြေတဲ့နည်းနည်းပဲလုပ်ပါဒါကြောင့်သမုဒယယံတိုက်ကြဒုက္ခပွားစီတတ်သမုဒယသစ္စာကယံတိုက်ပေးလို့ဒုက္ခပူတွေဖြစ်ရပွားရတွေ့ရပါတယ်နိရောဓမှာယံငြိယာမံစွာအတိကံနိရောဓသစ္စာကယံနေပေးတယ်ဆင်းရဲတဲ့အကုန်လုံးငြိမ့်တဲ့နေရာဒါကြောင့်အတိနေကပ်ပြီးတော့အဲဒီကိုဥတဲပါ မေဃသစ္စာဖြန့်ဖြေတာမြဲစွာတတိချက်မေဃသစ္စာကယံဘွဲဖြန့်ဖြေတာယံဘွဲကိုဖြန့်ဖြေတယ်ကုက္ခန္တာဆိုတော့ဆိုကြပါသူကုနာစောစောကပြောတယ်ယောဂဝေဒနာလေးဖြစ်လာရင်တောင်းပါဟဲ့ယောဂရဲ့တိတ်ရံမလုပ်ပါနဲ့ဟဲ့အတိတေတတိလေးလမ်းကြောင်းလေးခင်းဒီလမ်းကြောင်းဘဝသွားစမ်းဟဲ့ရံမလုပ်စမ်းနဲ့ကဲဟောတာလေးစားစမ်းဟဲ့တတိသမารီလေးနဲ့သူ့ကိုတတိပဋ္ဌာန်လေးကြွေးပေးလိုက်တော့ โยคะကကျွန်တော်ခန္ဓာမှာယောဂဖြတ်တန်းခယောဂီပြန်ပြေးပါမယ်ခင်ဗျာခမရခန္ဓာမှာယောဂကခန္ဓာရဲ့တဘာဝအရာကျွန်တော်ဖြတ်တန်းမိပါတယ်ခမရဖြတ်တန်းခတတိပဋ္ဌာန်ဝိပဿနာကျွန်တော်ပြန်ပြေးပါမယ်ခမရအတိလေးများပါလို့လမ်းလေးများခင်းလိုက်တော့ယောဂတောင်ကိုပြန်ပြီးတော့အားဒီပြန်ပြေးတယ်ဗျအတ္တိစာဖြန့်ဖြေတာမြဲစွာတတိချက် အိမ်တွင်မေခင်လူကျင်စဉ်အမြင်ထူးပြေဒုက္ခလောဒုက္ခအပူတွေလွတ်ကြပါတယ်ဒါကြောင့်အဲ့လိုလမ်းညွန်ပေးတဲ့မြတ်စွာဘုရားကြီးစိုးကြီးတယ်ဆိုပြီးတော့မဟာဇေယအတုလမာရဇင်ခြေသွင်းဘုရားကြီးအာအသက်ကုန်နေသွင်းပြီးတော့လက်တွေ့လှုပ်တယ်နေပူဇော်နေကြပါလေဗျာဒါလေးလဲလိုက်ဆိုကြမယ်ယံဖြစ်နေတာ ဤခန္ဓာမံစွာဒုက္ခမဲ့သမုဒယယံတိုက်ကြဒုက္ခပွားစီတဲ့နိရောဓမှာယံငြိယာမံစွာအတိကမေဃသစ္စာ ဖြန့်ဖြေတာမြဲစွာတတိချက်အိမ်တွင်မေခင်လူကျင့်စဉ်အမြင်ထူးရဒုက္ခလောယံဖြစ်နေတာဤခန္ဓာမံစွာဒုက္ခမဲ့သမုဒယယ ยันไตจะทุกขปวาสีตะนิโรธมายันญญะมันสวาอติกะเมฆะติสสาผันผีระเยสวาตติจะเอ็งด้วยเมฆะลุจิ่นเซ็น အမြင်ထူးရဒုက္ခလောဒါကြောင့်ယထာဘုဒ္ဓအမအရှိပဂတိအာလျောစွာပဇာနာတိအိမ်တွင်မေခင်လူကျင်စေဝအမြင်ထူးကခေါင်းစွာမသွေမြင်သိရပါပြီတည်းခန္ဓာဟာယံတုတောတော် ရန်သူမိတ်ဆွေဆိုတာပုဂ္ဂလတိဋ္ဌာန်အဖြစ်တော့ပုံသေးပြောလို့တော့မဖြစ်ပါဘူးတခါတရံကိုယ်ကိုယ်ရန်လုတ်တဲ့ရန်သူဟာလေတညာရှိသူတော်ကောင်းလေးတွေတွေ့ကြုံရလို့စိတ်ကောင်းလေးတွေဝင်ပြီးတော့မိတ်ဆွေဖြစ်ရောက်သွားတာမျိုးလည်းရှိတယ်ပါတယ်တခါတရံအလွန်ချစ်နေတဲ့မိတ်ဆွေဆွေမျိုးနှစ်ယောက်ဟာအဝေမတက်လို့လောဘဒေါသမောဟအောက်စိတ်ကလေးပြားပြားဝေါ်ရောက်ပြီးတော့မှ ရန်သူပဲရောက်သွားတတ်တာမျိုးလည်းရှိတတ်ပါသေးတယ်။မိတ်ဆွေဖွဲ့တာရင်မိတ်ဆွေဖြစ်ရောက်တတ်ပါတယ်။ဒါကြောင့်ဒုက္ခသစ္စာဖြစ်တဲ့ဒီခန္ဓာယံသူကိုမိတ်ဆွေဖွဲ့ပါ။ယံဘွဲဖြန့်ဖြေဆိုတာမိဂသစ္စာလမ်းကြောင်းပေါ်တင်ပါ။
တယ်လာလို့ရှိရင်ဒီခန္ဓာသိက္ကိုဖို့တောင်းသွားမယ်သာသနာရဏဂျောဘောရောက်နေလို့ပါအနိကဆုံးဥပမာကြည့်ပါမိဖို့ကြောင့်တဲ့မှာ၄၀၄၀မိမိတို့တုံးနေတဲ့မိခုနကဘုရားရှိခိုးဆိုတာတော့မှရန်သူမျိုးငါးပါးဆိုတာပါတယ်ရန်သူမျိုးငါးပါးတဲ့မှာမိပါတယ်ငငယ်လေးတုန်းကစကြဘူးတယ်ကြည့်တော်လဲမိလောင်လို့ဒုက္ခရောက်တဲ့ပုဂ္ဂိုလ်တွေတွေ့ရကြုံရတော့ အကြမ်းနဲ့အမြင်ပေါင်းပြီးတော့မိဟာရန်သူဆိုတာတေးကြပြီပေါ့ဗျာတေးကြတော့ဘယ်နဲ့လောက်ကြမလဲကိုယ့်အကူလည်းမေ့ကြည့်မိဟာရန်သူဆိုပဲဘယ်လိုလောက်ကြမလဲလို့ကိုယ့်အကူမေ့ကြည့်ပေါ့တခိုးတော့ဓမြတို့ကတော့ရန်သူမှန်တိတော့သူတို့ကတော့အိမ်ထဲဝင်ခွင့်မပေးနိုင်ဘူးအိမ်တကပေးရမယ်တော့ခါရလိမ့်မယ်အိမ်ဆောင်ထားရလိမ့်မယ်မိကောဘယ်လိုလောက်ကြမလဲ อ๋อมีหายันดูเด้โดยเองเนาะมีတော့ဖြတ်มาဖြစ်တော့มั้ยအိမ်ထဲမေးဝင်ဝင်မပေးနိုင်တော့ဘူးဒီနေ့ရစတို့အိမ်တော့မီးကိုဖြတ်มาဖြစ်တော့มั้ยတရက်လောက်စမ်းကြည့်ပါလားအလောက်ကိုမဖြစ်တော့ဘူးဗျဆံကိုတမင်ချက်တော့มั้ยဆိုရင်ဆံကအရင်စိန်ထားလဲတမင်မဖြစ်နေဘူးတဲသွားလှန့်လဲတမင်မဖြစ်မင်းเนี่ยချက်မှာဆံကတမင်ဖြစ်တာ ဒီတော့မိတ်ဆွေဖွဲ့တဲ့ပြန်တော့မိညာဘလို့ကျေးဇူးကြီးလေဗျာသူကူညီပေးလို့ဓမင်းစားရတာပါလားတကယ်တော့မိတ်ဆွေကြီးပါလားကျေးဇူးရှင်ကြီးပါလားตาစိန်၅စိန်ဟင်းချက်တော့မဲဆိုပြန်တော့ဒီตาစိန်၅စိန်နေရေတဲ့စိန်ထားလဲကြာတော့ပုတ်မှာပဲနေဖို့တဲ့သွားလှန့်လဲကြာတော့ပုတ်မှာပဲဒီတိုင်းထားလဲကြာတော့ပုတ်မှာပဲဟင်းတော့မဖြစ်တော့ဘူးဗျာမင်းနဲ့ချက်မှာ ဒီตาစိန်မာစိန်နေဟင်းဖြစ်ပါတယ်ဒီတော့ကိုကိုတမင်းဟင်းချက်ကျွေးတယ်မိကိုလက်ညှိုးထုတ်ထုတ်ပြီးတော့နေရန်သူဟဲ့လို့ပြောရမှာအာနာစရာကြီးဗျာသူချက်ကျွေးလို့စားနေရတာပါကကုလို့ညမောင်းနေတဲ့ချိန်ကြီးပေါ့မိကကူညီပေးလို့အခုလိုလန့်ထိန်နေတာဗျာမိပဲလေဘယ်တော့ကျေးဇူးများလဲသူမိတ်ဆွေပဲ ရန်သူလို့လည်းပြောသေးတယ်မိနဲ့လည်းတရမလည်းမကင်းနိုင်ပါလားမိမရှိမိတော်မွေးရသေးတာဗျာအိမ်ထဲမှာမိတော်မွေးရသေးတာဗျာသို့တော်မိမွေးတယ်ဆိုတာရှို့ဖို့လောင်ဖို့မွေးတာတော့မဟုတ်ပါဘူးအတုံးချဖို့ချက်ဖို့ပြုတ်ဖို့အဲ့လိုအနေနဲ့သာမိမွေးကြတာပါမိကိုရန်သူလို့ပြောရတာကမိဆိုတာလောင်တတ်တဲ့သဘောရှိပါတယ်လောင်တတ်လို့လည်းသုံးနေကြတာပါ ตุติหลောင်แน่เดมิมิโรขันธ์มาตองจิบาปทวีอาปอติโซวายอตัจจิเลบาติโซสุราอุณณติโซติฏฐติโซเอริมาอุณณติโซสุรามีฏะเปในด้านทมิ้นซาณีดาเอราหลောင်နေတာဗောติโซฏะเปရှိတယ်โอ้ติติโซฏะมีฏะဟာခန္ဓာမှာရှုပ်တယ်ဖြုတ်လိုက်มาဆိုရင်เตมาဗောအသက်ပဲရှင်တော့မလဲဒီခန္ဓာမှာတော့မီးဟာရှိနေတာဗျ စိတ်ထိမတတ်ရင်ကိလေသာမိတောင်ဝင်းဝင်လောင်သေးဗျာတေရောမိဟာလောင်တတ်တဲ့သဘောရှိတယ်အဲ့ဒါကိုစီးမဲ့ကမ်းမဲ့မလောင်ရအောင်စီးနဲ့ကမ်းနဲ့လောင်တဲ့နာကိုသာလောင်ရအောင်လို့30တဲ့ပုဂ္ဂိုလ်တွေကတတိညာဆင်ခြင်းမှုတွေနဲ့30ရပါတယ်30တဲ့ပုဂ္ဂိုလ်တွေကတတိညာဆင်ခြင်းမှုကင်းတော်မိကဘယံပရာစီးမဲ့ကမ်းမဲ့လောင်သွားတော်မိကိုရန်သူလို့ပြောလိုက်တယ်တကယ်ရန်သူအစိတ်က30တူရဲ့ တတိညာဆင်ခြင်းမှုကင်းတဲ့ကြောင့်ပါတတိညာဆင်ခြင်းမှုကင်းတဲ့ပုဂ္ဂိုလ်တိတာရန်သူအစ်ပဲဗျမိဟာလောင်တတ်တဲ့အဲ့ဒါကိုတတိညာဆင်ခြင်းမှုနဲ့ထိမ့်သုံးလိုက်တော့မိဟာဖို့တန်းတယ်ဟောတမင်းဟဲ့ချက်တော့မိရဲ့မိကလောင်တတ်တဲ့ကွယ်မိလောင်တဲ့နာသာလောင်မနောမလောင်တဲ့နာမလောင်ပါနဲ့ကွယ်အိမ်လဲထမလောင်လိုက်ပါနဲ့ကွယ် လူလဲထမလောင်လိုက်ပါနဲ့ကွယ်အနာရှိတဲ့ပစ္စည်းလဲထမလောင်ပါနဲ့ကွယ်ထမင်းကြက်ရုံလေးပဲလောင်ပါကွယ်ဟင်းကြက်ရုံလေးလောင်ပါကွယ်လောင်တော့လဲစားဖြစ်ရုံလေးပဲလောင်ပါတော့ကျွန်းသွားအောင်စားမဖြစ်အောင်လဲလောင်မပြစ်လိုက်ပါနဲ့ကွယ်ဆိုပြီးတော့ထမင်းဟင်းချက်တဲ့လူကအနာကထိုင်ပြီးပါစောင့်ရှောက်ပြီးတော့တတိညာဆင်ခြင်မှုနဲ့သုံးလိုက်ပြန်တော့အဖို့တောင်လိုက်တဲ့မိဗျာ ထို့အတူပေါ့ဒီခန္ဓာမိစကြီးလေဒီတိုင်းပဲအိမ်တွင်မေခင်လူချင်းစဉ်ပုံစံနဲ့ရန်သူအရန်ဘွဲကိုဖြန်းပြေးတဲ့နီးရင်နဲ့သူ့ကိုမိတ်ဆွေဖွဲ့လဲပြန်တော့ဟောအလှလုတ်တော့လေ
ဒီခန္ဓာပါမပဲအလှူဟပြီးတကောဗျယခုလိုတရားနာပြန်တော့လဲခန္ဓာဒုက္ခသစ္စာရံသူကြီးကဝန်ကူပေးမှာပဲတရားဝဲမှာတရားနာလို့ရတယ်တိလရတဲ့ကျင့်သုံးပြန်တော့လဲဟောဒီရံသူဖြစ်တဲ့ခန္ဓာကြီးကိုမိတ်ဆွေဖွဲ့နိုင်မှာတိလရတဲ့လောအောင်ဆောင်ထိန်နိုင်တယ်တမာတိဝိပဿနာဘာဝနာရဲ့တို့အောင်ပွားများအားထုတ်ပြန်တော့လဲဒီရံသူဖြစ်တဲ့ခန္ဓာကြီးကို မိလောင်စားဖြစ်တဲ့ဒီခန္ဓာကြီးကိုမိတ်ဆွေဖွဲ့ပြီးတော့တုံနိုင်မှတရားစွန်အားဒီပေါ်လာတယ်ဒီတော့ယခုလိုတရားနာပေါ်ရတဲ့ခန္ဓာကြီးကိုလည်းညှို့ထုတ်ပြီးနေရံသူကြီးဟဲ့လို့ပြောရမှာအာနာဇီယာကြီးဗျမိတ်ဆွေဖွဲ့ထားတော့ရံဖွဲ့ပြန်ပြေးပြလိုက်တော့ခန္ဓာချစ်ဖို့ဘလို့ကောင်းလဲအညောင်းခံပြီးမှအိမ်မှာရှိတဲ့အလုပ်ဒီခဏထားခဲ့ပြီးမှ လာပြီးတိုင်းပြီးတရားနာပေါ်ရတာဘလို့ကျေးဇူးတင်ဖို့ကောင်းလေဗျာဒါကြောင့်လူလောကမှာမိမပါပဲဟာရင်းမြမပြီးကြပြောလို့လဲရန်သူတဲ့တနေ့မှလူနေလဲကင်းလို့ကလည်းမဖြစ်ခန္ဓာကြီးကိုရန်သူလို့လဲပြောသေးရဲ့တနေ့မှလဲသူနေလဲမကင်းနိုင်မကင်းမဲ့အတူတူတော့လိမ္မာပန်းနိုင်ုံပေါ့ ถ้าอย่างเบี้ยก็เลยมาปานะบ่มิ้นโนเสิกเงินอ๋องลุจาเสิกโกจี้จั่วจาติโลပြောล่ะหลุลกะมามีมะปาเบหาฤญะมะปีจาสินจินมุฤเกินล้วยเจมีฤหลองดัจจามิหลองดาตุหาตุลาหลองดาတော့บ่ต้องด้วยตุก็ไม่เสิกไม่ชินลุโลต้องซะเรปกุริยะตติญญะสินจินมุเกินတော့บะยันบะดาหลองตั้วโลมีโกยันตุโลอขอคันยะรา ສັນຈິນຫມູ່ດ້ວຍກິນລ້ວຍເຈມີດ້ວຍລောင်ດັດຈະສັນຈິນຫມູ່ດ້ວຍປີ້ສົງເບເມສွေປ່ຽນພິດຈາຕະຕິຍັນສັນຈິນຫມູ່ກ້ອງປ່ຽນເດເລເບມີຫາຍັນທຸຫມົ້ດເດເກົ້າກໍອັດຕະຊີອອງຈັ້ງມາອອງຄວນອາຣິດໂຕອອງແມ່ດັນກູຍິນຊ້ອງຊ້ອງເດຈີຊູຊິນຈີເມສွေຈີພິດຕົວປ່ຽນເດອັດຕະຄິນຈີຊູຊິນຈີເບສັນຈິນຫມູ່ດ້ວຍປີ້ສົງເບເມສွေປ່ຽນພິດຈາ အိမ်ဝင်မဲ့ကလူချင်းစဉ်အမြင်ထူးရဲ့စွမ်းအားရာဒီတော့ကိုယ်တော်လောက်တာရန်သူမိတ်ဆွေဖွဲ့ရတာပဲဗျာလောကမှာကိုယ်ကိုစန့်ကျင်မဲ့အလွန်ကိုစန့်ကျင်မဲ့လုံနေတဲ့ရန်သူတယောက်ကိုယက်မိသွားအောင်မိတ်ဆွေဖြစ်အောင်လုံးတယ်ဒီလိုတော်တော်ကိုအရေးချင်းရှိလို့ပဲဗျကိုယ်ကိုအမြဲတမ်းကိုရန်လုံနေတဲ့ရန်သူတယောက်ကိုမိတ်ဆွေဖြစ်သွားအောင်မိတ်ဆွေဖွဲ့နိုင်ရဲ့ဒီလိုတော်တော်အရေးချင
ဒီကန္နာယံသူကြီးကိုဒီလသမารီဝိပဿနာပုံစံနဲ့မေဆွေဖွဲ့ပြီးတော့ဆွမ်းအားကိုထုတ်ယူနိုင်တယ်ဆိုဒီပုဂ္ဂိုလ်အရေးချင်းရှိလို့ပဲဒုက္ခဒေသခန္ဓာထဲမှာပါဝင်တဲ့ပစ္စည်းဥစ္စာတွေဝမေဆွေဖွဲ့ပြီးတော့မှဒါနာဒီလသမารီပညာပုံစံနဲ့ဆွမ်းအားကိုရနိုင်တယ်ဆရာအောင်ယူနိုင်တယ်ဆိုအရေးချင်းရှိလို့ ကိုယ်တကိုယ်သမီးစားတဲ့ပုဂ္ဂိုလ်ကိုဒါနာတိလာပညာပုံစံနဲ့ဆွမ်းအားကိုရအောင်ယူပြီးတော့သုံးနာမယ်ဆိုဒီပုဂ္ဂိုလ်အရေးချင်းရှိလို့ပဲအရေးချင်းရှိတာပေါ့လေတရားလုံးစုံအကုန်သိမြင်တော့မူတ္တသဗ္ဗညုတဉာဏ်ရှင်ဘုရားရဲ့အဆုံးအမအောက်မှာသာသနာအရေးရတနာရောဘောရောက်တော့အရေးချင်းရှိရမှာပေါ့ဗျာဒါကြောင့်အခုဆွမ်းအားကိုယူပြီးတော့နေကြတာဗျဒါလေးလေးလိုက်ဆိုကြမယ် လူလောကမှာမိမပါဘယ်ဟာရမမပီးကြဆင်ခြင်မှုတွေကင်းလွတ်ချေမိတွေလောင်တတ်ကြဆင်ခြင်မှုတွေပြည့်စုံပေမိတ်ဆွေပြန်ဖြစ်ကြ ထိုင်တွင်မိတ်ခင်လူကျင့်စဉ်အမြင်ထူးရွှေစွာအာရလူလောကမှာမိမပါဘယ်ဟာတွင်မြတ်မကြည်ကြဆင်ခြင်မှုတွေကင်းလွတ်ချေမိတွေလောင်တတ်ကြ ဆင်ခြင်မှုတွေပြည့်စုံပေမိတ်ဆွေပြန်ဖြစ်ကြအိမ်တွင်မိတ်ခင်လူကျင့်စဉ်
Amin tu ye san aya. Hello, so nizin mimi ro sha pini re ozaria. Chintan kona vili. Kone nauka achambo tatinya. Ya au yuda. Ludoka mandamiaha. Ludu yen di lo kore. Ludu yen di lesao. Kwebo nyanda go tane on da tuita. Tamari chopin boma. Adinyanda go tene on tuita mesoye. Loga amyarega muzia buzia longzia sinye toka aloha. Ludu yen di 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 nyane kwekilaye. Kogo tawon yume en ari. Di loka dan apure ma su. Po mido tansini raton an ozia tuya me. O loka ma aswansunga ro deyave li. Deyala osona deyave shiba li. Dayaung. တရားလုံးဆိုအကုန်တိမြင်တော်မူတဲ့ဘုရားရှင်သာသနာရတနာကျော်ဖို့ဖြတ်တန်းခွင့်ရကြတော့ဆောင်းအားကိုမိမိတို့ကလက်ဦးအောင်ယူဖို့လိုလိမ့်မယ်ဗျာနေ့စဉ်နေ့စဉ်ဆောင်းအားယူရမယ်ဒါကြောင့်စိတ်ငြိမ်ရမှန်တာတည်တယ်